ဘစ်မစ်လာဟီရမန်ရဟီမ်နာနာဂီနာရရှင်ဖြစ်တော်မူသောမပြတ်မဆဲသနာကျင်နာတော်မူသောအလရှင်မြတ်နာမတော်ဖြင့်စားပြုပါသည်ကဖ်ဟာယာအိုင်ဆွတ်ဤကအသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ကမိမိကျွန်းနဗီတမန်တော်ဇကရီယာ၏အပေါ်၌ဂီနာပြုခဲ့တော်မူခြင်းကိုထုတ်ဖော်မြင်ဟတော်မူခြင်းပင်သည်အလေအောင်မေတ္တရာကြလေကုန်တိယံယောခါဝဲထိုဇကရိယာသည်မိမိအားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ကိုလျှို့ဝှက်စွာပန်ကြားခဲ့လေသည်တန်ရင်ဇကရိယာသည်ဤသို့လျှောက်ထားပန်ကြားခဲ့လေသည်အိုးကျွန်တော်မျိုးအားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ဧကန်စင်စစ်ကျွန်တော်မျိုး၏အယူများမှာအာရင်ချိနေ၍နေပါပြီ၎င်းပြင်ကျွန်တော်မျိုး၏ဥကောင်းမှလည်းစံပြူများကြောင့်ဖြူပွေးတောက်ပတ်လည်းရှိနေပါပြီအိုးကျွန်တော်မျိုးအားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်စင်စစ်ကျွန်တော်မျိုးသည်အရှင်မြတ်အားအခေါ်တန်တလျှောက်ထားပန်ကြားမှုကြောင့်မိသည့်အခါမျှလူဆန္ဒမပြေဝသူမဖြစ်ခဲ့ဘူးပါ။ဤကံစင်စစ်ကျွန်တော်မျိုးသည်မိမိမရှိသည့်နောက်တွင်မိမိဆွေမျိုးနီးစပ်သူတို့နှင့်ပတ်သက်၍စိုးရိမ်မိခဲ့ပါသည်။ထို့ပြင်ကျွန်တော်မျိုး၏ဇနီးမှလည်းသာသမီမထွန်းကားသောအမျိုးမင်းဖြစ်နေပါသည်။သို့ဖြစ်ပါ၍အရှင်မြတ်သည်ကျွန်တော်မျိုးအားမိမိထံတော်မှသာကောင်းယန္နာအမွေစားအမွေခံတူဦးကိုချင်းမြင့်ပေးသနာတော်မူပါထို့သားယန္နာအမွေစားအမွေခံသည်ကျွန်တော်မျိုး၏အယိုက်အယားဆက်ခံသူလည်းဖြစ်ပါစေ။နဗီတမန်တော်ယာကုပ်၏တားမီးတို့၏အယိုက်အယားဆက်ခံသူလည်းဖြစ်ပါစေ။ထို့မှတပါအိုကျွန်တော်မျိုးအားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်အရှင်မြတ်သည်၎င်းအားမိမိအထံတော်၌နှင်းမြို့ပွေရလည်းဖြစ်ပါစေ။ဟုတ်ကဲ့အလရှင်မြတ်သည်ဤသို့ပြန်ကြတော်မူခဲ့၏။အိုးဇကရိယာဤကံမလွဲ့ငါအရှင်မြတ်သည်အသင့်အားရာဟာယာမိသောတာယတနာတစ်ပါးနှင့်ပတ်သက်၍တည်ငောင်းပေးတော်မူ၏။ယခင်ကငါရှင်မြတ်သည်ယင်းရာဟာယာနှင့်နာမည်တူသူတူတယောက်ကိုမျှစီစဉ်တော်မူခဲ့သည်မဟုတ်ချေ။ဟုတ်ကဲ့ယင်းဇကရိယာဤသို့လျှောက်ထားပန်ကြားခဲ့လေသည်။အိုးကျွန်တော်မျိုးအားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ကျွန်တော်မျိုး၌တာယတနာသည်အသို့လျှင်ရှိနိုင်ပါအံ့ဤအကြောင်းတော်ကကျွန်တော်မျိုး၏ဇနီးမှလည်းသာသမီမမွေးသောအမျိုးဖြစ်နေပါသည်ကျွန်တော်မျိုးမှလည်းတဲ့ရဲ့ကြီးရင်ဥမင်းချင်း၏အထွတ်ထိပ်သို့ရောက်ရှိနေပါပြီဘောကာလထိုရှင်မြတ်ကကောင်းကင်တမန်မှတဆင့်ဤသို့မိန်ကြားတော်မူခဲ့လေသည်ဤတိုင်းပင်ဖြစ်ပေမည်အိုဇကရိယာအသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ကဤသည်ငါအရှင်မြတ်ဖို့အလွန်လက်ကူကြောင်း၎င်းပြင်ဧကံမလဲငါအရှင်မြတ်သည်ပြင်ယခင်အားလည်းအသင်အားအသင်တစုံတရာမရှိစဉ်ကဖန်ဆင်းတော်မူခဲ့ကြောင်းမင်ကြားတော်မူလေသည်ထုတ်ကားယင်းစကရိယာကအိုးကျွန်တော်မျိုးအောင်ဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်တို့ဖြစ်ပါလင်အရှင်မြတ်သည်ကျွန်တော်မျိုး၏ဇနီးမှာသာယတနာကိုကိုယ်ဝန်ဆောင်လေးရှိနေကြောင်းဤနိုင်အံ့သောငါတသက်လက္ခဏာတရားရကိုကျွန်တော်မျိုးအားပြုလုပ်တတ်မှတ်၍ပြီးတော်မူပါဟုလျှောက်ထားပန်ကြားလေ၏တို့ဖြစ်ပါယထိုရှင်မြတ်ကအိုးစကရိယာအသင်သည်၃ညတိတိတစ်ဆက်တိလူတို့နှင့်စကားမပြောနိုင်ခြင်းသည်ဖြင့်တင့်ဖို့အသင်ဤဇနီး၌ကိုယ်ဝန်ရှိနေကြောင်းတသက်လက္ခဏာဖြစ်သည်ဟုမင်ကြားတော်မူခဲ့သည်တော့ယင်းစကရိယာသည်ဝိပုနေယမှမိမိအမျိုးသားတို့ရှိဝဲတက်ခဲ့ပြီးလျင်အသင်တို့သည်နည်းနယ်ရန်၌၎င်းညင်ဦးရန်၌၎င်းအလရှင်မြတ်တန်ရှင်းစင်ကြတော်မူကြောင်းဒက်စပီဆိုကြလေကုန်ဟုလက်ရိပ်ဖြင့်ညွှန်ခဲ့လေသည်။အိုယာဟယာအသင်သည်ကျမ်းဂန်ကိုဆွဲမြဲစွာဂိုင်ထားလော့ဟုမိန့်ကြားတော်မူခဲ့၏။စင်စစ်တော်ကငါရှင်မြတ်သည်ယင်းယာဟယာအားကလေးပွား၌ပင်ညာအမျိုးမြင်ကိုချင်းမြင့်ပေးသနာတော်မူခဲ့ပြီသည်ဘိတူသာမိမိအထံတော်မှအကျင်နာတရားကို၎င်းတန်ရှင်းစင်ကြယ်မှုကို၎င်းချင်းမြင့်တော်မူခဲ့၏၎င်းပြင်ယင်းရာရာသည်ပြည့်မှုဒုစရိုက်တို့မှအလွန်ရှောင်ရှားသူပင်ဖြစ်ခဲ့ပြီသည်ထို့ပြင်မိမိ၏မိဘနှစ်ပါးအားအလွန်ကျေသူပြုတတ်သူလည်းဖြစ်ခဲ့၏ထို့ပြင်မာမနာထောင်လွှားသူအမိန်တော်ကိုဖီဆန်သူမဖြစ်ခဲ့ပေမှတပါထိုရာရာ၏အပေါ်၌ယင်းဖွားမြင်ခဲ့သည့်နေ့တွင်၎င်းကွယ်လွန်သိဆုံးမိနေတဲ့၎င်းအသက်ရှင်လက်ထားရမိနေတဲ့၎င်းငါရှင်မြတ်ထံတော်မှငြိမ်းချမ်းသာယာမှုမေးရန်ကင်းကျင်းမှုသည်ကြားရောက်ပါစေတည်း၎င်းပြင်အိုနဗီတမန်တော်အသင်သည်ဤကုရ်အန်ကျမ်းတော်မှမရယံ၏အထုပ္ပတိအကြောင်းကိုဖတ်ကြားပါလေတရားယောဂါဝဲယင်းမရယံသည်မိမိအိမ်သူအိမ်သားတို့ထံမှခွဲခွာ၍အရှိပဲ၌ရှိသောအခန်းတစ်ခါသို့သွားခဲ့လေသည်တပန်ယင်းမရယံသည်ထိုအိမ်သူအိမ်သားတို့မမြင်နိုင်ရန်ကလကာတစ်ခုခြားခဲ့လေသည်ထို့နောက်ငါရှင်မြတ်သည်ယင်းမရယံဤထံသို့မိမိအထူးကောင်းကင်တမန်ကိုဆစ်လွတ်တော်မူခဲ့လေသည်ထို့အခါယင်းကောင်းကင်တမန်သည်ထိုမရယံဤအရှိဝဲပဂရိလူသားတယောက်သည်အတွင်ဖြင့်ကိုထင်ပြခဲ့၏ထို့အခါယင်းမရယံကထိုကောင်းကင်တမန်အားအကယ်စင်စစ်လူထင်မှတ်၍ဤသို့ပြောကြခဲ့သည်မှာအကယ်၍အသင်သည်သူတော်စင်တူဖြစ်ခဲ့မူကျွန်ုပ်သည်အသင်ဤဘေးအန္တရာယ်မှလွတ်ကင်းအပ်သောငါရဟမ်မန်အနန္တဂုဏတော်ရှင်ထံတော်၌အကာအကွယ်ယူပါ၏ဘုခါကောင်းကင်တမန်ကအိုမရိယံ
จะโน้ดีเดี๋ยวอ่ะพันธุ์มวยมีรอมุดอ่ะเสียงมีอีเสียงเดิมมาตาลินพี่เบดีจะโน้ดีเดี๋ยวอ่ะเสียงเจ้าเสียงเบียกันดอตายน่าจะบ้าหูเปียนตาลินตายยาจิ้งพี่ดีหูเบียวจ้าเกลี่ยดีลูกค้าเมรียงอ่ะโอ้กองเงินเดิมมาเสียงเจ้าเนื้อมีดีลูกตาดูเดียวมีอะไรที่ด้วยเก็บบุตรเลยไม่ใช่บาเบลเล่ละก็จะโน้ดีเจ้ามากองเงินดูเลยไม่ใช่บาเบลเล่ละก็ตัวเล่นจะโน้มาตายน่าท้องอ่ะไหนอ่ะหูยังเบียวเกลี่ยดียิ่งกองเงินเดิม
ဒီမှာရှိဝဲကြွေကြလာပါလိမ့်မည်။ဒါကဒီမှာဒီဟိုဆုံးမလုံးဒီများသည် ဒီမှာရှိဝဲကြွေကြလာပါလိမ့်မည်။ဘုကဒီမှာဒီဟိုဆုံးမလုံးဒီမြောက်ကိုစားသုံး၍ထိုချောင်းမာရေကိုတောက်သုံးပါလေ။၎င်းပြင်မျက်စီကိုကြည်တင်စေပါလေ။တဖန်အကယ်၍အသင်သည်လူသားတဦးတယောက်ကိုမြတွေ့ခဲ့ပါမူဧကံအမှန်ကျမသည်ရဟမန်အနန္ဒဂိနတော်ရှင်အားယေရှုရဲ့ဥပုသ်သီလစောင့်တည်ရန်ဒိဋ္ဌံပြုထားပြီးဖြစ်ရာကျမသည်ယနေ့မြည်သည့်လူသားတဦးတယောက်နှင့်မြတ်အလင်းစကားပြောဆိုမည်မဟုတ်ကြောင်းပြော
Harun Sobala do Bimu Julung Gedi Raga. Oh, Harun Inama, a de mai pagan malle, a jimagong the mokebe, a de mai migan malle, a jimbia the do mokeji raga. Pagat Homerian the Otayanago, Nambiagelia, Yemudadoa, Omerian, a genodo the Pacat Dreamway, Kalibuan Nipin, Sini the do, Dungane, Dolins, a rabioso ya and you, Yoso Geja lady. Poka Yimbacat Duma Galidunga Isaga, Ido Zagabioso Pijaga lady. A camera geno the Alashimia Jundalin Pibidi. Who Shimia di Geno are in Jil Jango, Shimia Bidinado Mugelidi. A long being, who Shimia di Geno are Nebidamano Pile, Shimiado Mugabidi. A long being, who Shimia di Geno are Midinia Namaso, Geno Shini Zigamu, Paragaming Lani Bizon do Bilo Bido Mugabidi. Toma Dabat, who Shimia di Geno are, at that Tinsia Shini the Miaka Labalo, Sala Wibian Lagong, Saka Bison Yalagong, may Bido Mugelidi. ဒီမှာတပါထိုးရှင်မြတ်ဒီကျွန်ုပ်အားကျွန်ုပ်ဤမိခင်ကိုကောင်းစွာပြုစုကျေးဇူးပြုတတ်သူလဲဖြစ်စေတော်မူခဲ့၏၎င်းပြင်ထိုးရှင်မြတ်ဒီကျွန်ုပ်အားမာမာနာထောင်လာသူအကြောင်းမလာသူအဖြစ်လဲပြုလုပ်တော်မူခဲ့ကြ၏ဟုတ်ပြင်ကျွန်ုပ်ရဲ့ပေါ်၌ကျွန်ုပ်မွေးဖွားခဲ့သောနေနယ်၎င်းကျွန်ုပ်တည်ဆုံးပြီးနေနယ်၎င်းကျွန်ုပ်ရှင်ပြန်ထားစေခြင်းခံပြီးနေနယ်၎င်းအလရှင်မြတ်ထံတော
ဤစာပင်ယင်းမှန်ကန်သောစကားကိုပြောဆိုခဲ့လေသည်၎င်းတို့သည်ထိုဤစာနှင့်ပတ်သက်၍အငင်းခုံပြုလျက်ရှိကြကုန်သည်တနည်းဤသည်မရေအိတ်သာသောဤစာပင်ဤသည်အကျင့်မှန်ကန်သောစကားပင်၎င်းတို့သည်ယင်းစကားနှင့်ဆက်လင်း၍အငင်းခုံပြုလျက်ရှိကြကုန်သည်တသမိတစုံတယောက်ပြုလုပ်ခြင်းသည်အလားရှင်များနှင့်လင်မအပ်ဆက်ပေ တို့ရှင်မြတ်သည်အိမ်တော်မြူတော်မူခြင်းကိစ္စတို့မှလုံးဝကင်းစင်တော်မူ၏အမှန်စင်စစ်မြည်သည့်အခါမှဆိုထိုရှင်မြတ်သည်အမှုကိစ္စတစုံတရာကိုစီရင်ပြန်ထမ်းတော်မူပါလျှင်ထိုရှင်မြတ်သည်ယင်းအမှုကိစ္စကိုဖြစ်စေဟုမိန့်ကြားတော်မူယုံမြတ်ဖြင့်ထိုမှုကိစ္စသည်ဖြစ်ပွားလေသည်။တောင်းပြေအေကံမှအလရှင်မြတ်သည်ကျွန်ုပ်အားလည်းဖန်ဆင်းမွေးပြီးတော်မူသောအရှင်အသင်တို့အားလည်းဖန်ဆင်းမွေးပြီးတော်မူသောအရှ
ထိုရှင်မြတ်အာသာလင်ကာဝေကိုဝေကြလေကိုဤသည်သာလင်ဖြောင်းမတ်မှန်ကန်သောတရားလမ်းမြင်ဖြစ်ပေသည်ခုနလကောင်းခရိယံတို့အနေအုပ်စုတည်တည်တို့သည်အတည်းမြင်ယူဆကွဲပြားခဲ့ကြလေသည်တို့ဖြစ်ပေရာကြီးကျယ်လာစွာသောကိယမနေ့သို့ရောက်ရှိလာသောအခါကာဖေဒေဗီညင်ပေသူတို့၌အကြီးကျယ်ပျက်စီးမှုသည်ရှိအံ့တည်း၎င်းတို့သည်မာရှင်မြတ်ထံတော်သို့လာကြသောနေ့တွင် အဘယ်များလောက်ကြားသူများအဘယ်များလောက်မြင်သူများဖြစ်သွားကြအံ့သည်တို့ရသည်ယနေ့တော်ကမတရားကျူးလွန်သူတို့သည်အလွန်ထင်ရှားသောလမ်းမ၌ပင်ရှိနေကြကုန်၏၎င်းပြင်အိုနဗီတမန်တော်အသင်းသည်၎င်းတို့အားအမှန်စင်စစ်၎င်းတို့သည်အလေးမမှုဂီးမဆိုင်ဘဲရှိနေကြပေရာအကျင့်ဝင်းနေကြည်ကွဲရမည်နေနေဆက်လင်း၍တတိပေးနှိုးစော်ပါလေတိုနေ့တွင်အမှုကိစ္စဝါဝတို့သည်နောက်ဆုံးအနေဖြင့်စီရင်ဆုံးဖြတ်ပြီးဖြစ်အံ့သည်။ ဤကံမလဲငါရှင်မြတ်တီတာလင်ကဘာမီကို၎င်းယင်းကဘာမီဝယ်ရှိရှိသမျှတို့ကို၎င်းအမွေခံဝါနောက်ဆုံးပန်ဆိုင်တော်မူသောအရှင်မြတ်အဖြစ်ကြံရစ်တော်မူမိဟိုမတပ၎င်းတို့သည်ငါရှင်မြတ်ထံတော်သို့သာလင်ပြန်လဲရောက်ရှိကြရမိသာသည်ဟိုမတပအိုနဗီတမန်တော်အသင်သည်မိမိအမျိုးတို့ရှေ့ဝယ် ဤကျမ်းဂန်မှနဗီတမန်တော်အီဗရာဟင်အကြောင်းထုတ်ပတ်တိကိုဖတ်ကြားပါလေ။ဤကံမလဲထိုးအီဗရာဟင်သည်သစ္စာဝါဒီဖြစ်ခဲ့ပေသည်။နဗီတမန်တော်လည်းဖြစ်ခဲ့ပေသည်။တန်ယောခါထိုးနဗီတမန်တော်အီဗရာဟင်သည်မိမိဖခင်အဇာလ်အာဤသို့ပြောကြားခဲ့ပေသည်။ဟိုကျွန်ုပ်၏ဖခင်အသင်ဖခင်သည်အဘယ်ကြောင့်အကျင့်အရာကိုကောက်ဝဲကိုဝယ်နေပါသနည်း။ထိုးအရာသည်တစုံတရာကိုမျှပင်ကြားသည်လည်းမဟုတ်မြင်သည်လည
ကျွန်တော်ဒီအသင်ဖားခင်အသင်ဖားခင်သည်စိုက်တံမိစ္ဆာကောင်ကိုခါဝဲကိုဝဲခြင်းမပြုပါနဲ့အေကံမလဲစိုက်တံမိစ္ဆာကောင်မှာရဟမန်အနန္ဒဂုဏတော်ရှင်အမိန့်တော်ကိုပြဆန်သူဖြစ်ခဲ့ပါသည်ဟိုကျွန်တော်ဤဖားခင်အေကံဆက်ဆက်ကျွန်တော်မူကအသင်ဖားခင်၌ရဟမန်အနန္ဒဂုဏတော်ရှင်အထံတော်မှပြတံတရားမိကိုဆွေးရင်မိပါသည်တို့တို့ဖြစ်ခဲ့ပါလေအသင်ဖားခင်သည်စိုက်တံမိစ္ဆာကောင်ဤအဆွေခင်မ
ပြည့်နေပါသလားအကယ်၍သာအသင်သည်မိမိလက်ရှိယူဝါဒကိုလကောင်းမိမိယူဝါဒနှင့်ဆက်လင်း၍ကျွန်ုပ်ရှေ့ဝယ်ဟောပြောခြင်းကိုလကောင်းမစွန့်ခဲ့ပါနှင့်မလွဲအကံကျွန်ုပ်သည်အသင်အားဂဲပြင်းပြပေါက်တတ်ရလိမ့်မည်၎င်းမည်အသင်သည်ကျွန်ုပ်အားကာလရှည်ကြသာစွန့်ထားလောဘုကံထိုနဗီတမန်တော်အိဗရာဟင်ကမိမိဖခင်အာဇာအာဤသို့ပြောဆိုဖြစ်ကြခဲ့လေသည်ဟုဖခင်ဆလာမွန်အလိုက်ငင်းညတာယာမှုအသင်ပေါ
ဒီအာဖန်စင်မွေးမိတော်မူသောအရှင်မြတ်ထံတော်တွင်လူငယ်ချမ်းသာငွေကိုပန်ကြားပါတော်မူ။မလွဲဤကံထိုးရှင်မြတ်သည်ကျွန်ုပ်ပေါ်၌လွန်တရားကျေးဇူးပြုတော်မူသောအရှင်မြတ်ဖြစ်တော်မူပါသည်။ထမတပါကျွန်ုပ်သည်အသင်တို့ကိုလကောက်အလရှင်မြတ်အားဆွေ၍အသင်တို့နှစ်ခေါ်တာတာကိုယ်ွယ်လေရှိကြသောအရာဝတ္ထုတို့ကိုလကောက်ဆုံးငါဘေးဖယ်၍နေပါတော်မူ။၎င်းပြင်ကျွန်ုပ်သည်မိမိအားဖန်စင်မွေးမိတော်မူသောအ
ဘုရားရှင်ကြတော့ယာဝုဒိမြားကိုလကောင်းဆွေရေဘေးဖြစ်ခဲ့သောအခါငါရှင်မြတ်သည်ထိုဣဗြဟံအားဒါတော်အစ္စဟကိုလကောင်းမိတော်ယာကုတ်ကိုလကောင်းခြင်းမြေပေးသနာတော်မူခဲ့လေသည်ထိုမှတပါငါရှင်မြတ်သည်ယင်းအစ္စဟနှင့်ယာကုတ်တို့နှင့်အတီးဒီကိုနဗီတမန်တော်အဖြစ်ခြင်းမြေတော်မူခဲ့လေသည်ဖြစ်ဖြင့်ငါရှင်မြတ်သည်၎င်းတို့အားမိမိဂုဏတော်ကိုခြင်းမြေပေးသနာတော်မူခဲ့သည့်ဖြင့်ငါရှင်မြတ်သည် ၎င်းတို့မှန်ကန်သောဂုဏ်တင်ကိုလည်းမြင်မြကြော်ကြောထင်ရှားစီတော်မူခဲ့လေသည်။ဖြစ်ပြန်နဗီတမန်တော်အသင်သည်အကျမ်းဂံမှနဗီတမန်တော်မူဆာ၏အကြောင်းထုတ်ပတ်ဒီကိုဖတ်ကြားပါလေ။ဧကံမုတ်ချယေမူဆာသည်အထူးရွေးချယ်တော်မူခြင်းခံရသူဖြစ်သည့်ဖြင့်တဆုတမန်တော်လည်းဖြစ်ခဲ့၏။နဗီတမန်တော်လည်းဖြစ်၏။ဖြစ်ပြန်ငါရှင်မြတ်သည်ယေမူဆာအား၎င်း၏လက်ရဘန်းနာရှိသောတူမီသောတောင်ဤဘက်မှဖြစ်ခ
Hardungo, Nabi de Mano, Pinet, Jimmy Pedanado, Mugabi, the Ri, Madaba, O Nabi de Mano, then
သည်ဤကျမ်းဂန်မှနဗီတမန်တော်အစ္စမာအီအကြောင်းအထုပ်ပတ်တိကို၎င်းတို့ရေဝယ်ဖတ်ကြားပါလေ။ဧကန်စင်စစ်ယင်းအစ္စမာအီလ်သည်ဂရိဒီဂျီသူဖြစ်ခဲ့သည့်ပြင်ရဆူတမန်တော်လည်းဖြစ်သည်နဗီတမန်တော်လည်းဖြစ်ခဲ့၏။ကောင်းပြင်းယင်းအစ္စမာအီလ်သည်မိမိအိမ်သူအိမ်သားတို့အားဆလာဝတ်ပြုရန်၎င်းဇကတ်ပေးဆောင်ရန်၎င်းအမိန်ပေးညွှန်ကြားလေရှိခဲ့သည်ထို့မှတစ်ပါးယင်းအစ္စမာအီလ်သည်မိမိအားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ထံတော်တွင်နှစ်မြို့ပွဲလည်းဖြစ်ခဲ့ပေသည်။ကောင်းပြင်းအိုနဗီတမန်တော်အသင်သည်၎င်းတို့ရှေ့ဝယ်ဤကျမ်းဂန်မှနဗီတမန်တော်ဣဒရစ်ဤအကြောင်းထုတ်ပတ်တီကိုဖတ်ကြားပါလေ။ဧကန်အမှန်ယင်းဣဒရစ်သည်သစ္စာဝါဒီဖြစ်ခဲ့၏နဗီတမန်တော်ဖြစ်ခဲ့၏။ကောင်းပြင်းငါရှင်မြတ်သည်ယင်းဣဒရစ်အားမြင့်မြတ်သောနေရာဌာနသို့ချင်းမြင့်မြောက်စွာတော်မူခဲ့ပေသည်။အရှင်မြတ်ကျေးဇူးပြုတော်မူခဲ့သောဤသူတို့ကဤနဗီတမန်တော်များပင်သည်အချို့မှာအတိုင်းသာသမီများအချို့မှာငါရှင်မြတ်သည်နဗီတမန်တော်နူနှင့်အတူသင်္ဘောပေါ်တွင်တင်ဆောင်တော်မူခဲ့သောသူတို့၏သာသမီများအချို့မှာအီဗရာဟိမ်သာသမီများအချို့မှာအစ္စမာအီသာသမီများဖြစ်ကြပေသည်။ထို့ပြင်၎င်းတို့အားလုံးမှာငါရှင်မြတ်တရားလမ်းမှန်ညွှန်ပြတော်မူခဲ့သောငါရှင်မြတ်ရွေးချယ်တော်မူခဲ့သောသူတို့အနေမှာလည်းဖြစ်ခဲ့ကြကုန်သည်မိသည့်အခါမျိုးမဆိုထိုသူတို့ရှိဝဲရဟမန်အနန္တဂိနောရှင်၏အာရတော်များကိုဖတ်ကြားခဲ့ပါလေထိုသူတို့သည်ပြဝိဥချလှဲ့၎င်းငူကျွေးလှဲ့၎င်းမြေသို့ကျလာကြကုန်သည်တနည်းအလရှင်မြတ်ကျေးဇူးပြုတော်မူခဲ့သောသူတို့ကအတိုင်းသာသမီများအနေမှ၎င်းငါရှင်မြတ်သည်နူနှင့်အတူတင်မောပေါ်တွင်တည်ဆောင်တော်မူခဲ့သောသူတို့၏သာသမီများအနေမှ၎င်းဣဗရာဟိမ်သာသမီများအနေမှ၎င်းအစ္စရာအီအီသာသမီများအနေမှ၎င်းနဗီတမန်တော်မယားပင်ပြကြသည့်အပြင်ငါအရှင်မြတ်တရားလမ်းမှညွှန်ပြတော်မူခဲ့သောငါအရှင်မြတ်ရွေးချယ်တော်မူခဲ့သောသူတို့နှင့်မှလည်းဖြစ်ခဲ့ကြကုန်၏။မိသည့်အခါမျိုးမဆိုထိုသူတို့ရှေ့ဝယ်ရဟမန်အနန္တဂိရောရှင်၏အရတ်တော်များကိုဖတ်ကြားခဲ့သည်ရှိသောထိုသူတို့သည်ပြဝိဥချလဲ့၎င်း၊ငိုကြွေးလဲ့၎င်း၊မြေပေါ်သို့ကျလာကြကုန်သည်။ဖန်၎င်းတို့နောက်တွင်အကျဉ်ဆိုးဝါးသောအရိုက်ရာခံသူတို့ကရိုက်ရာခံခဲ့ကြကုန်၏။၎င်းတို့သည်ဆလောက်ဝိပုမှုကိုဖြစ်စည်းခဲ့ကြ၏။မိမိတို့စိတ်လိုဆန္ဒများကိုလိုက်စားခဲ့ကြ၏။သူဖြစ်ပေရာ၎င်းတို့သည်မကြာမြင့်မီပင်ပျက်စီးမှုနှင့်တွေ့ကြုံရင်ဆိုင်ကြရပေမည်။အရှင်သူမတပါထိုသူသည်ဝန်ချတောင်းပန်လေသည်၎င်းပင်ထိုသူသည်တဲ့ဝင်ယုံကြည်ခဲ့လေသည်ထိုမှတပါထိုသူသည်ကောင်းမြတ်သောအကျင့်တီလာများကိုလည်းကျင့်မှုစောင့်တည်ခဲ့လေသည်သို့ဖြစ်လျှင်ထိုကဲ့သို့သောသူတို့မှမူဇဏ္ဍဒုက္ခသို့လာကြရပေမည်၎င်းပင်ထိုသူတို့သည်မိမိတို့၏ကုသိုလ်အကျိုးများမှအနည်းငယ်ဆိုးစင်းများပင်လျော့နည်းစေခြင်းကိုခံကြရမည်မဟုတ်ပေ၎င်းတို့သည်အကျင့်သာဝရဥယျာဉ်များသို့လာကြရပေမည်ရဟမန်အနန္တဂိနတော်ရှင်သည်မိမိကြွများအား၎င်းတို့မမြင်ဘဲလျက်အကြည်အပွန်ဆောင်ရွက်ပြီးသာဖြစ်လိမ့်မည်။၎င်းတို့သည်ယင်းကျန်တဲ့ဒုက္ခပုံ၌ဆလံမေတ္တာပို့သခြင်းမှတပါအချင်းဤသောစကလုံးကိုလုံးဝကြားကြားရလိမ့်မည်မဟုတ်ပေ။ထို့မှတပါ၎င်းတို့အဖို့ယင်းကျန်တဲ့ဒုက္ခပုံ၌၎င်းတို့၏စားတော့ဖွယ်ရများသည်နေနေရန်၌၎င်းညနေခြင်းနဲ့၎င်းရှိခြင်းအန္တရီဤသည်အချင်းကျန်တဲ့ဒုက္ခပုံသည်ငါရှင်မြတ်သည်မိမိကျွံများအနှင့်ငါရှင်မြတ်အားကြောင်းရွံ့ယူသေးသောအပြင်ပြမှုလူစေများမှရှောင်ကျင်သောသူများအားအမွေဆက်ခံစီတော်မူမည်ဖြစ်သည်။သင်စစ်ကျွန်ုပ်တို့ကောင်းကင်တမန်များသည်အသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်၏အမိန့်တော်မရှိဘဲလျှင်ဆင်းသက်ကြသည်မဟုတ်ပေ။ကျွန်ုပ်တို့ရှေ့၌ရှိသောအရာများသည်၎င်း၊ကျွန်ုပ်တို့နောက်၌ရှိသောအရာများသည်၎င်း၊ယင်း၏အကြား၌ရှိသောအရာများသည်၎င်း၊ထိုအရှင်မြတ်ပိုင်ဆိုင်တော်မူသောအရာများသာလျှင်ဖြစ်ကုန်၏။သင်စစ်အသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်မေလျော့တော်မူသောအရှင်အလင်းမဟုတ်ပေ။ထိုအရှင်မြတ်သည်မိုးကောင်းငင်များကို၎င်း၊ပထဝီမြေကို၎င်း၊ယင်းမိုးကောင်းငင်နှင့်ပထဝီမြေနှစ်ခုစလုံး၏အကြား၌ရှိသည်များတို့ကို၎င်းဖန်ဆင်းတော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်သို့ဖြစ်ပေရာအသင်သည်ထိုရှင်မြတ်အားကားဝတ်ကိုဝယ်ပါလေ၎င်းပြင်ထိုရှင်မြတ်အားကားဝတ်ကိုဝယ်ရာ၌တည်မြဲဆွေးမြဲစွာရှိပါလေသင်စစ်လူသားသည်ပြည့်ရသောအားဖြင့်ဤသို့ပြောဆိုလေသည်အသောဘာနီကျွန်ုပ်သေဆုံးပြီးနောက်ပြန်လည်၍အသက်ရှင်လက်တင်ញံတွင်မှထွက်စေခြင်းကိုခံရဦးမည်လောယင်းလူသားသည်ယခင်ရ၎င်းဘာမှမရှိခဲ့စဉ်အခါ၌ငါရှင်မြတ်သည်ပင်၎င်းအားဖန်ဆင်းတော်မူခဲ့သည်ကိုသတိမရလေသလား၎င်းတို့အသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ဤကစံမလွဲဤကံငါရှင်မြတ်သည်ထိုသူတို့အား၎င်းစိတ်တမိစ္ဆာကောင်တို့အား၎င်းစူယုံတော်မူပြီးလျင်မုတ်ချအမှန်ငါရှင်မြတ်သည်၎င်းတို့အားဉာဏ်နှင့်ငရဲပုံဤပဝန်းကျင်၌ပစိဒူးတုတ်လျက်အသင်ရောက်ရှိစေတော်မူပေမည်။ခုနောအမှန်ပင်ငါရှင်မြတ်သည်အုပ်စုတည်တည်မှရဟမန်အနန္တဂိနောတော်ရှင်အားပြင်းထန်ဆုံးပုံကံသူတို့ကိုရွေးချယ်ထုတ်ယူတော်မူပေမည်။
Tepan ikamele yinjian na ngayabu nai, milong ziyan, pichayan, taitan dungo dudog a, maashimya dibin, dizom pichadong bubi di. Senzi dendo ne, duran duran di, yinjian na ngayabu nai, sayo yami duji piko yi. Idi, adin a, panzi mwemiro mudo, shimya ka, mimi ipo nai, yalibia songpia bido, ta wendia bin pichadri. Kuna ngashimya di, mimi a, chongyo yudi do a pin, bimu duze miyama, shaujin jagung do dudog a, lumyo ziro mumi. မတရားမလျာကျူးလွန်သောသူတို့အားငါရှင်မြတ်သည်ယင်းကြံနာငရဲဘုံ၌ပင်ပစိဒုဒုတ်လျက်စွန့်ပစ်ထားတော်မူအံ့တည်း။စင်စစ်၎င်းတို့ရှေ့ဝဲငါရှင်မြတ်၏ထင်ရှားစွာသောအာရတော်များကိုဖတ်ကြားကြသောအခါကာဖေတွေ့ပြီးညင်ပေသူတို့ကမုံမြင်တဲ့ဝင်ယုံကြည်သောသူတို့အားကျွန်ုပ်တို့နှင့်အတင်တို့အုပ်စုနှစ်စုနှင့်မြည်သည့်အုပ်စုသည်အချိန်နှင့်အပြည့်ပိုကောင်း၍မြည်သည့်အုပ်စုသည်အပေါင်းဖော်အပြည့်ပိုကောင်းပေသ
ပြည့်စည်တော်မူခဲ့ပြီးရင်းပြည့်စည်ခြင်းခံခဲ့ကြရသောအုပ်စုများကအုပ်ဆာပစ္စည်းအပြင်၎င်းအမြင်အပြင်၎င်းထိုသူတို့ရဲ့တာလွန်ကောင်းမြတ်သူများပင်ဖြစ်ခဲ့ကြကုန်၏။ဦးနှစ်ပြည်တမန်တော်အသင်းသည်၎င်းတို့အားဤသို့ပြောကြပါလေ။အချင်းတို့မြည်သူမဆိုလမ်းမ၌ရှိခဲ့မှုရဟမန်အနန္တဂိဏတော်ရှင်သည်ထိုသူအားဒွန်းရှိကြဆောင်းဆိုင်ထားတော်မူပေမည်။နောက်ဆုံးတွင်ထိုသူတို့သည်မိမိတို့ချင်းချက်ထားခ
ဒီလိုကောင်သူတို့ဒီမဟုတ်ချတိရှိကြအန်တရီစင်စစ်အလာရှင်မြတ်ဒီတရားလမ်းမှာကိုလိုက်စားသူတို့အားတရားလမ်းမှာ၌တိုးတက်စီတော်မူ၏အမှန်တော်ကအမြဲတည်းတိရှိနေမည်ဖြစ်သောကောင်းမြတ်သောအကျင့်တရားများသည်အသင့်အားဖန်ဆင်းမွေးမိတော်မူသောအရှင်မြတ်ထံတော်တွင်ကုသိုလ်အကျိုးအပြည့်နှင့်အကောင်းဆုံးဖြစ်ပေသည်။နောက်ဆုံးအကျိုးဆက်အပြည့်လည်းအကောင်းဆုံးဖြစ်သည်။ဤနေ့ဒီမှာတော့အသင်သည်အကျင့်သူအားမြင်ခ
ဒီမှာတော့ကျွန်တော်ရဟမန်အနန္ဒဂိနတော်ရှင်ထံသို့ဧည့်သည်တော်များအဖြစ်စုယုံစီတော်မူမည်။ဒီမှာတပါငါရှင်မြတ်သည်ကာဖီတေဖီညင်ပေတော်သူတို့အပေါ်၌ရှိုက်တံမိစ္ဆာကောင်များကိုဆေလွတ်ထားတော်မူခဲ့လေသည်။ထိုရှိုက်တံမိစ္ဆာကောင်များသည်ယင်းတွေ့ဖီညင်ပေတော်သူတို့အားလွန်စွာလှုပ်စွာလေရှိကြကုန်၏။တဖြစ်ပေရာအသင်သည်ယင်းတွေ့ဖီညင်ပေတော်သူတို့နှင့်ပတ်သက်၍အလင်းမလိုလေနှင့်ငါရှင်မြတ်က
ဒီမှာကျွန်တော်တို့ရှင်ပြတော်မူသောနပြမဆက်သည့်မဟုတ်ပေ။မကောင်းငယ်များနဲ့၎င်းပထဝီမြေနဲ့၎င်းရှိကုန်သောသူဟုသူများတို့သည်ဗြဟ္မဏအနန္တဂိဏတော်ရှင်၏ရှေ့တော်မောက်တွင်ကျွံပြစ်လာရောက်ရမည်သူကြီးဖြစ်ကုန်သည်။ဤကံမလဲထိုးရှင်မြတ်သည်၎င်းတို့အားဝန်းချုံ၍ထားတော်မူသည့်ပြင်၎င်းတို့အားရေတွဲ၍လည်းထားတော်မူလေသည်။စင်စစ်၎င်းတို့၌အသီးသီးတို့သည်ထိုးရှင်မြတ်ထံတော်သို့ကိယမတ်ရှင်ပြန်
တဝင်ယုံကြည်ကြကုန်၏၎င်းပြင်ထိုသူတို့သည်ကောင်းမြတ်သောအကျင့်တရားများကိုလည်းကျင့်မှုစောင့်တည်ကြကုန်၏ရဟမန်အနန္တဂုဏတော်ရှင်သည်အကြံမြင့်မီ၎င်းတို့အဖို့ချစ်ကြည်မြတ်နိုးမှုကိုပြုလို့၍ပေးတော်မူပေမည်စင်စစ်ငါရှင်မြတ်သည်ဖြင့်ယင်းကုရန်ကျမ်းစာမြတ်ကိုအသင်၏ဘာသာစကားဖြင့်လွယ်ကူအောင်ပြုလုပ်တော်မူခဲ့ပေသည်သို့မှသာလျှင်အသင်သည်ယင်းကုရန်ကျမ်းစာမြတ်ဖြင့်မုတ်တကီသူတော်စင်တို့အားတရင်ကောင်းပြောကြားခြင်းကို၎င်းတကားအငင်းပွားအားကြီးသောအမျိုးသားတို့အားယင်းကုရန်ကျမ်းမြတ်ဖြင့်တတိပိနှိုးဆော်ခြင်းကို၎င်းပြုနိုင်မည်ဖြစ်ပေသည်စင်စစ်ငါရှင်မြတ်သည်၎င်းတို့အလင်များစွာသောအုပ်စုများကိုပင်ကိုမြတ်ဖြစ်စည်းတော်မူခဲ့ပေသည်အသင်သည်၎င်းတို့၌တူတယောက်ကိုပင်မြင်ပါသေးသလိုသူတို့မို့အသင်သည်၎င်းတို့၏တဲ့တဲ့အတန်ကိုပင်ကြားပါသေးသလို